ဟုတ်ကဲ့မင်္ဂလာပါဗျကျွန်တော်တို့ S4C မှာအခုအယောင်အပ်ထားတဲ့နောက်တစ်ကားလေးတစ်စီးပေါ့နော်ဘာကားလေးဖြစ်မလဲဗျဟုတ်ကဲ့ကျွန်တော်ကားပုံလေးမတင်ခင်မှာ comment လေးမှာပျော်သဘောလေးနဲ့မှန်ပြီးလို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒီကောင်လေးကဈေးနှုန်းလေးကတော့1180ပါဟောဒီမှာလေရေခဲဘူးလေးပါတယ်ပေါ့နော်ဟုတ်ကဲ့ပါဇောက် TV လေးဖြစ်တယ် digital smart အကုန်ဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဘာကားလေးဖြစ်မလဲဆိုတာ comment လေးမှာပြောသဘောလေးနဲ့ရေးပေးပါအောင်ခင်ဗျာဟုတ်ကဲ့မင်္ဂလာပါဗျကျွန်တော်တို့ S4C မှာအယောင်အပ်ထားတဲ့ကားလေးပါHonda Fit Shuttle လေးဖြစ်ပါတယ်ဒီကောင်လေးက2 national and ဘကိုး license ဖြစ်ပါတယ်ဟုတ်ကဲ့ကားလေးကတော့ကျွန်တော်တို့စစ်ဆေးတာအယိုးစစ်အထိခိုက်မရှိဘူးကားလေးတော်တော်လေးကောင်းပါတယ်တင်မလေးမှာကျွန်တော်တို့ဟိုဟာစေးတက်ရှင်လေးရှိတာလွယ်ပြီးတော့ကျန်တာတော်တော်လေးဟိုပါပေါ့နော်ကားကျွတ်တဲ့ထဲမှာပါတာပေါ့နော်ဒီနားလေးပေါ့နော်ဒီနားလေးမှာတော့နည်းနည်းလေးစေးတက်ရှင်နည်းနည်းလေးရှိတယ်ဟုတ်လွယ်ပြီးတော့ကျန်တာအားလုံးတစ်စီးလုံး fine နေဗျကျွန်တော်တို့ Honda Fit Shuttle မှာကကျွန်တော်တို့ Type C ရှိတယ်ကျွန်တော်တို့ G grade ရှိတယ် Hybrid grade ရှိတယ်အဲ့ဒါတွေကကျွန်တော်တို့ပါချမ်းမီနဲ့လာတယ်ပေါ့နော်ပြီးတော့သူ့အပေါ်မှာ smart selection လာတယ်ပေါ့ဟုတ်ကဲ့ smart selection ဆိုရင်တော့ကျွန်တော်တို့ဘတ်မှန်မီးကြောက်မိတ်တုပ်လေးဖြစ်တယ်နော်ဘတ်မှန်မီးကြောက်လေးနဲ့ဖြစ်သွားမယ်ပြီးတော့သူ့အပေါ်မှာကျွန်တော်တို့ premium ပေါ့နော်ဟုတ်ကဲ့ဒီကောင်လေးကတော့အမြင့်ဆုံး premium grade ဖြစ်ပါတယ်နံပါတ်လေးလည်း2 national and ဖြစ်တယ်ခင်ဗျဟုတ်ကျွန်တော်လက်ရှိတော့ဒီအရှိဖန်ရှဲလေးတွေကတော့ဈေးကြီးတယ်ပေါ့နော်ဒီကောင်လေးတော့ဟိုဟာကျင်တာပြူတာကွဲတာတော့မတွေ့ဘူးရေငွေ့နည်းနည်းလေးရိုက်တာလေးတော့ရှိတယ်ဗျနော်ဒီငွေ့ရှိတယ်မီးတုံးလေးတွေလှတယ်ကျင်တာပြူတာမရှိဘူးကျွန်တော်တို့ရှေ့မှန်ကြီးလဲအဆင်ပြေတယ်ပေါ့နော်ဂင်းမှန် sport တွေပါလေဘာမှကျွန်တော်တို့မတွေ့ရဘူးပေါ့ဟုတ်ကျွန်တော်လက်ရှိဒါအတွင်းကမှာကျွန်တော်ပါချမ်းအဖြုတ်တက်မရှိဘူးကောင်းတယ်ကျွန်တော်တို့ premium ဖြစ်သွားတဲ့အတွက် smart key ဖြစ်မယ်10 step ဖြစ်မယ်ကြံ volume နှစ်ဖက်ဖြစ်သွားမယ်ပါဇောက် TV ဖြစ်မယ်ဟိုအရှိတယ်မှာကူးပေါက်လေးပါသွားမယ်ပေါ့နော်ဒါလက်ရှိသူ့ရဲ့ထိုင်ကုန်စွပ်လေးပါဗျဟုတ်ကီလိုမီတာ3သိန်းခွဲရှိတယ်မလျှော့တာဘူးပေါ့နော်လက်ရှိကျွန်တော် site cover လေးကစားတက်တယ်ဗျာနော်ဒါ site cover လေးတက်တယ်အတွင်းအော်ဈေးတော့တော်တော်လေးကျန်တယ်အမေကတော့တည့်ရတဲ့အတိုင်းပဲပြန်စည်းပြန်သွားတယ်ဆိုရင်လေတိတ်ပြီးတော့ဟိုမဖြစ်ဘူးဒီကောင်လေးကတော့အော်ဈေးတော်တော်ကျန်တယ်ကျွန်တော်တို့နောက်ဒီဘက်မှာရှိတဲ့သူချိတ်လေးတွေဒီမှာပါမဲ့သူ့ရဲ့ sport လေးတွေကစားအကုန်မှန်တယ်နောက်ဖုံးအဖြုတ်တက်မရှိဘူးเนาะနှစ်ဖက်လုံးအဖြုတ်တက်မရှိဘူးအားလုံး fine တယ်ကျွန်တော်တို့ဟိုနောက်ရင်းလေးတွေဗာလေးကအစားဟို okay တယ်ပေါ့နော်နောက်မီးကွက်လေးတွေအစားဟုတ်ဒီတင်ပါလေးတော့နည်းနည်းလေးတက်ရှင်လေးနည်းနည်းလေးဝင်လာတာလေးကျွန်တော်တို့တွေ့တယ်ကျွန်တော်တို့ခွာစစ်ပြုတ်စစ်ထားတာတော့အားလုံးအဆင်ပြေတယ်ပေါ့ဟုတ်ကျွန်တော်ဒီဘောင်လေးတွေအစားအော်ဈေးကုန်ပတ်လေကုန်ကြံတယ်ပေါ့လက်ရှိကျွန်တော်တို့ဒီဘက်အရှိဘက်ချမ်းကစိုက်ကပါပါเนาะစိုက်ကပါကျွန်တော်ပါချမ်းနှစ်လေးတွေလည်းကျွန်တော်တို့အဖြုတ်တက်မရှိဘူးပေါ့ဟုတ်ဒီကောင်ပါဇောက် TV ဖြစ်သွားမယ်ပေါ့နော်ပါဇောက် TV digital aircon နဲ့ပေါ့ဒီကောင်ကတော့ဟိုပါပေါ့ကျွန်တော်တို့ premium smart selection ကနေစပြီးတော့တော်တော်ထိုင်ကုန်ကတော့ leather ဟိုဟာနဲ့ရှမ်ဝိုင်းနဲ့တစ်ချမ်းပေါ့နော်ဒါကျွန်တော်တို့ကတော့ထိုင်ကုန်ဆွတ်ထားတယ်အထဲမှာတော့ကျွန်တော်တို့ leather ဟိုဟာရှမ်ဝိုင်းတစ်ချမ်းနဲ့ဖြစ်သွားမယ်ဟုတ်ကဲ့ကျွန်တော်စက်ခန်းလေးကျွန်တော်ဆက်ပြပေးမယ်ဗျလက်ရှိသူ့ရဲ့ဟိုဟာစက်ခန်းလေးပေါ့နော်စက်ခန်းလေးမှာကျွန်တော်တို့ဒီဘောနက်ဖုံးပေါ့နော်ဘောနက်ဖုံးလေးတွေအဖြုတ်တက်မရှိဘူးပေါ့နော်ဘောနက်ဖုံးအဖြုတ်တက်မရှိဘူးနောက်ကျွန်တော်တို့ဒီမှာရှိတဲ့ဂျိုင်းလေးတွေလာတယ်ဒီပါချမ်းလာတဲ့ဟာလေးတွေကျွန်တော်မီးကွက်လေးတွေအတက်ကျိုးတာပြူတာမရှိဘူးပေါ့နော်ဆိုတော့ကျွန်တော်တို့အထိခိုက်အတွန်းတိုက်မရှိပါဘူး main frame တွေနောက်ဒီဘက်ကိုဆင်းတဲ့ရေတန်းကြီးအထောင်တန်းလေးတွေအစအကုန်သူ့အော်အတိုင်းအကုန်ကျန်တယ်ပေါ့ဟုတ်လက်ရှိကျွန်တော်အပေါ်ဘက်ရေတန်းကြီးအပေါ်ဘက်ချမ်းတွေဒီဘက်ချမ်းဒါကျွန်တော်တို့ရှေ့ရေတန်းကြီးအထောင်တန်းတွေလည်းလာတယ်ပါချမ်းတွေကစားပေါ့နော်အဖြုတ်တက်မရှိသေးပါဘူးကားတော့ဟိုပါဖြစ်တယ်ကောင်းတယ်ဘောနက်ဖုံးအဖြုတ်တက်မရှိဘူးပေါ့ဟုတ်ကျွန်တော်တို့ဒီကနေအစုံဆုံးဖြစ်တဲ့ဒါကျွန်တော်တို့ဘောနက်ချိတ်တွေကစားအထိခိုက်အတွန်းတိုက်မရှိပါဘူးဗျဟုတ်ဟုတ်ကဲ့ဈေးနှုန်းလေးကတော့1180ပါကားလေးကောင်းပါတယ်ဟုတ်ကဲ့ရိုးစစ်အထိခိုက်မရှိပါဘူးဗျကားကြည့်မယ်ဆိုရင်ကျွန်တော်တို့ S4C Automobile မှာဖုန်းဆက်ပြီးလာရောက်ကြည့်ရှုနိုင်တယ်လို့ကျွန်တော်ပိုင်ရှင်စီတဲ့တခါတည်းကျွန်တော်လုပ်ပေးလို့ရပါတယ်ငွေကြံရတယ်ကျွန်တော်တို့ finance ချိတ်နဲ့ပေါ့နော်ကျွန်တော်တို့အဲ့လေးနဲ့ကျွန်တော်တို့လုပ်ပေးလို့ရပါတယ်ဗျဟုတ်ကဲ့အားကြည့်မယ်ဆိုရင်ကျွန်တော်တို့ဖုန်းလေးဆက်ပြီးတော့လာရောက်ကြည့်ရှုနိုင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျ